ဒီနေ့ကအမတို့ရွှေပိုးတိုက်ပုံရဲ့ပထမဦးဆုံးလိုက်ဖ်စေးပေါ့နော်အဲ့ဒါလေးအဲဘယ်လိုပြောရမလဲရောင်းရဲ့ဈေးရောက်မှာပေါ့ဈေးရောက်မဲ့အထိမ်းမဲ့ပေါ့လीအဲ့ဒါအဲ့ဒါလေးပေါ့အဲ့အတွက်ပြင်ဆင်ထားတာပါအတိကတော့ကိုစိန်လင်းကိုဂျေဇူးတင်ရမှာပါအမကဟိုကိုဗစ်စဖြစ်ပါကြတဲ့အခုတနေ့နေပါရှိပြီ လူတိုင်းအမအပြောလိုက်ဖြောင်းမလားလိုက်ဖြောင်းမလားလိုက်ခစ်ဦးတယ်အမလိုက်ဖြောင်းခိုင်းတာကိုမှမရှိရလေဒါတော့ရှိနေရဲ့ဒါပဲနော်ပေါ့အမလေးဟိုဘယ်လိုပြောရမလဲမရောင်းဖြစ်ဘူးပေါ့ဘာဖြစ်လို့မရောင်းဖြစ်လဲဆိုတော့အမကကိုကိုစဉ်းစားတာပေါ့နော်အမရဲ့အတိတ်ကထုတ်ကုန်သည်တိုက်ပုံဖြစ်တယ်ပေါ့နော်အော်မင်းကလေးဝတ်တရားတော့ဟုတ်ပါတယ်ဟာဟိုလိုလေးဝတ်ပါတယ်ဒီလိုလေးဝတ်ပါတယ်ပြ
အမအစီးပွားတက်ကိုထမတိုးချက်စေခြင်းဘာဖြစ်ဆိုတော့အမပင်မဲမယ်ပေါ့နော်အထဲလုံးရင်အထဲပဲဆူမိမယ်တဲ့သူပြောတဲ့စကားအရမ်းမှန်တယ်အမမထဲရေးပဲဒါမဲ့လေအမလည်းလှုပ်ချင်တာပေါ့နော်ဒီလောက်ဒီစီးပွားရေးလှုပ်ဖို့အတွက်ကိုပဲအမစိတ်ထဲအားခဲလာတာကြာပြီဆိုတော့အဲ့ဒါနဲ့အမတိုက်ပုံလေးစမ်းပြီးတော့ချုပ်မဲဆိုပြီးတော့နောက်တော့ဒီတိုက်ပုံကဟိုတအားဦးခရီးရောက်သွားတဲ့အခါကျတော့ခိုင်ခိ
space ရှိတယ်ဗောလေအဲ့တော့အခုဒီဟိုရွှေပိုးတိုက်ပုံကိုလည်းကျေးဇူးတင်စရာကောင်းတော့ဆွဲဆွဲမြဲမြဲဝတ်ပေးတယ်ဝတ်ပေးတယ်ဗောနော်အေးအဲ့လိုမျိုးဝတ်ပေးတယ်အဲ့တော့အင်းဟုတ်တယ်ဟုတ်တယ်အမတို့ page ကပုံတော့ကိုစိန်လင်းပုံပဲအမတို့ဈေးပွဲတော်ကြီးလိုက်ရင်လည်းကိုစိန်လင်းပုံကြီးပဲအဲ့လိုမျိုးဒါအမဘက်ကဟိုတစိ့တပိုင်းလေးကျေးဇူးပြန်တည်တက်တာဗောနော်ကိုရဲ့မောင်လေးဗောနော်အမကိုလည်းတောက်လျှောက် MTV ဆိုလဲခေါ်ရိုက်ပွဲဆိုလဲခေါ်အဲ့လိုမျိုးအခုတိုက်ပုံနေလဲအမရောင်းပေးမှမပြောတော့အမကကြောက်နေမဟိုလိုမရောင်းကျင်တာတော့မဟုတ်သေးဘူးမောင်လေးရဖြစ်ပါမလားအမမှာဘာပစ္စည်းမှလည်းမရှိဘူးဆိုအမဘာမှမပူနဲ့ဆိုပြီးတော့သူမီးရင်မီးစုံလေးရောက်လာဒီကတော့ဟိုအမသူများစီမှာ shopping နေပါရီထွက်တယ်ဆိုရင်လဲအမကြိုက်မှအမဝယ်ရပေါ့နော်အတင်းထိုးရောက်ရင်အမမကြိုက်ဘူးအဲ့တော့အဲ့အတွေ့အကြုံယူပြီးတော့အမဆိုင်ဖွင့်တဲ့ချိန်မှလဲအမကဘယ်သူမှအတင်းထိုးမရအောင်ဒါအမစီကဲပေါ့နော်အမစီရကလေးတွေလည်းပြောထားတယ်သူတို့လိုချင်တာပဲပြပြီးကိုရောင်းချင်တာယူစွန့်မပြနဲ့ဟိုတယောက်နဲ့တယောက်တည်းအကြိုက်မတူဘူးပေါ့နော်ဈေးကတော့လူတိုင်းရောင်းချင်တာပဲမြန်မာလေးရဲ့ဈေးရောင်းချင်လို့ဆိုင်ဖွင့်တာပဲလीနော်ဒါပေမဲ့ဆော့ဆော့ပြောလို့ကိုရောင်းရရင်ပြီးရောအတင်းစထိုးမပေးတဲ့အခါကျတော့ဒီရဲ့စိတ်စေနာကို customer ရဲ့တိတခါတလေဆိုအမအရောမသိဘူးသူတို့အချင်းချင်းပြောပြီးရောက်လာကြတာပေါ့နော်ခါဆိုရွှေပိုး page ပုံလေးတွေဖုန်းလေးတွေနဲ့ကြိုင်ကြိုင်ပြီးရောက်လာကြတယ်အဲ့လိုမျိုးပေါ့ဥမာတဘောကသူတို့မှလည်းပါလာတယ်အမစီမှလည်းရှိနေတယ်ထားပါတော့အဲ့တော့အမပြောပြီးရောက်လာရင်သူတို့ဝယ်သွားမှာပဲဒါပေမဲ့အမအဲ့လိုမျိုးဟဲ့ဓာတ်ရက်ရှိပြီးသားမဝင်နဲ့အမကုပစ္စည်းရောက်အောင်မဝင်နဲ့အဲ့လိုမျိုးပေါ့နော်ဓာတ်ရှိပြီးသားပတ်စံကုန်မခနဲ့ဒါမှမဟုတ်ဒီလိုလေးလုပ်အဲ့လိုမျိုးမှန်ကန်တဲ့စေနာနဲ့မှန်ကန်တဲ့အကြံဝင်အမပေးတယ်အဲဈေးရောက်နေဆိုတာရောင်းကျင်လို့ဈေးရောင်းဆိုင်ဖွင့်နေဆိုတာဈေးရောင်းကျင်လို့နောက်တစ်ခုဈေးရောက်မှလည်းဆိုမှအမျက်လိုကျင်လို့ဒါပေမဲ့အမအမျက်ရရေးကိုလေနံပါတ်1သိမ့်မထားဩတခါတလေဆိုလို့ရှိရင်တချို့တွေဆိုရင်အမဟိုသူတို့ကတော့သိချင်မှသိမှာပေါ့နော်အမတတ်နိုင်တာတဲ့အရင်နေ့ကပါတဲ့ဒီ shop ပေးတဲ့အခါမျိုးလေးတွေလည်းရှိတယ်ဩအမျက်ရတဲ့ခါလဲရတယ်အဲအမြဲတမ်းပြောနေဟဲ့တို့ရွှေဘူးကရောင်းတာတဝက်ပေးတာတို့အဲ့လိုမျိုးပေါ့နော်ဟောအဲ့လိုဟိုဈေးရောက်တဲ့ခါကျတော့ကုသိုလ်လေးလည်းဖြစ်တာပေါ့။အော်သူတို့လှသွားပါစေဆိုတော့စိတ်စေနာခံလေးဖြစ်တယ်။သူတို့လှသွားတဲ့အတွက်လည်းအမတို့ကပီတိဖြာရတယ်။အဲ့တော့ customer တွေကလည်းအရင်ကျေးဇူးတင်မှုကောင်းတဲ့အမတို့ကိုဒီအချက်ပေါက်မှာဆိုရင်သူတို့ပုံလေးတွေအမှန်ဆိုသူတို့မပေးလဲရတယ်လေ။ဒါပေမဲ့အမကတောင်းတာလေးသီးလား။အမကိုပြန်ပေးပါအဲ့ပုံလေးတွေအမကမက်လို့ပါပေါ့နော်။ဆိုသူတို့ကသတိတရားကိုပြန်ပို့ကြတယ်။အဲ့ဒါအရင်ကျေးဇူးတင်စရာကောင်းနေပေါ့လေ။အဲ့တော့စောစောပြောသလိုညီမလေးပြောသလိုဆိုရင်နံပါတ်1ကတော့အမှုပညာရှင်ဖြစ်တဲ့အတွက်တဝက်ခီးရောက်တာပေါ့နော်နောက်တဝက်ကတော့အမားတို့ဒီတိုက်ပုံရဲ့ quality ကိုလည်းတေချာလေးခယူးဆိုင်တယ်နောက်တစ်ခုကစေနာလည်းထားတယ်ကိုဈေးရောက်ရရင်ပြီးရောစိတ်မထားဘူးပေါ့နော်အဲ့လိုမျိုးဟိုအပြန်လှန်လေးတွေတွားတဲ့ခါကျတော့အခုရွှေပိုးသုံးနှစ်ထဲရောက်လာပြီအထဲကိုမကြီးတွက်နိုင်လောက်မြောက်များစွာရောင်းချခဲ့ပြီးပေါ့